ဟုတ်ကဲ့ပြောပါဟုတ်ပါတယ်ကျမမူမူပါဘကူကဆက်နေတာဟုတ်လားအော်အန်တီမြင့်လားကြံနေတဲ့အထည်ဘိုးတွေတောင်းထားတဲ့ကိစ္စဟုတ်လားမလီအန်တီမြင့်ရဲ့ခုလိုအချိန်မျိုးမှာအန်တီမြင့်အနေနဲ့အထည်ကျွေးတွေတတ်နိုင်တဲ့လောက်ဖက်ဆက်မယ်ဆိုရင်တော့ငူအနေနဲ့ကျေးဇူးတင်လို့မဆုံးပါဘူးအန်တီမြင့်ရဲ့ရှင်အိုးဒီလိုတော့ဘယ်ဖြစ်ပါမလဲဆွေလိုမျိုးလိုဆက်ဆံနေတဲ့အန်တီမြင့်တို့ကစပြီးငူပေါ်ဒီလိုလုပ်ဖို့ဘယ်ကောင်းမှမလဲရှင်အိုးမဖြစ်ပါဘူးမဖြစ်ပါဘူးဘယ်နည်းနဲ့မှလက်မခံနိုင်ဘူးကောင်းပြီလေမူကိုယ်တိုင်ပကိုးကိုအမြန်လာပြီးရှင်းမယ်ဒါပဲအန်တီမြင့်တော်တော်ခံပြင်းစရာကောင်းနေမိခင်မိမသားတွေကြီးဥဆောင်လှုပ်စားရတာဟိုကစော်ကားခြင်းဒီကစော်ကားခြင်းနဲ့ဘသူကမှလေးလေးစားစားမရှိဘူးညီအစာစိတ်ညညက်ပါတယ်မူမူရဲ့အန်တီငါမှလည်းသွေးထိုးယောဂကြီးနဲ့ပြောရင်းဆိုရင်သွေးတောင်တိုးလာပြီဟဲ့လင်းရွှေတီတီကလုဘောနာတမ်းမြရဲ့ပြောရမလားဖျောင်းစင်ကပြီးပါယူပြရမလားတီတီအိုးနှစ်ခုစလုံးယူခဲ့နှစ်ခုစလုံးယူခဲ့